channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အိန္ဒိယပါကစ္စတန်နှစ်နိုင်ငံကြားစစ်ပွဲများအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အိန္ဒိယနဲ့ပါကစ္စတန်တို့ကနှစ်ပေါင်းများစွာရန်ညှိုးရန်ဆာနဲ့တိုက်ခိုက်လာတဲ့နိုင်ငံတွေပဲဖြစ်ပါတယ်အာရှတောင်ပိုင်းကနိုင်ငံနှစ်ခုကတော့နျူကလ িয়ার နက်နက်တွေအသီးသီးပန်းဆိုင်ထားသလိုတမိုင်းအစဉ်အဆက်မှာခါးသီးမှုတွေရှိနေကြတာကြောင့်မကြာခဏဆိုသလိုစစ်ပွဲများဖြစ်ပွားလေ့ရှိပါတယ်။2019ခုနှစ်ဖေဖော်ဝါရီလ14ရက်နေ့မှာလည်းပါကစ္စတန်အခြေဆိုင်စစ်သွေးကြောအုပ်စုတစုကတော့အိန္ဒိယစစ်သက်ဘတ်စကားတစ်ခုကိုအသေးခံဘုံခွဲခဲ့ပြီးပြဿနာတွေစတင်ခဲ့ပြန်ပါတယ်။ဖေဖော်ဝါရီ26ရက်နေ့မှာအိန္ဒိယကနှစ်နိုင်ငံနယ်စပ်သတ်မှတ်ချက်ကိုကျော်ခဲ့ပြီးတော့ပါကစ္စတန်နိုင်ငံတဲ့ကစစ်သွေးကြောစခန်းကိုလေကြောင်းကနေပုံကျဲခဲ့ပါတယ်။ပါကစ္စတန်ကလည်းအချုပ်အခြာအာဏာကိုထိပါတယ်ဆိုပြီးတော့စစ်ရေးအရာတုံ့ပြန်ခဲ့ရကနေလေတန်းကြီးတက်ခြင်းထိတိုက်တွေ့ဆုံမှုတွေဖြစ်ပေါ်ခဲ့ပါတယ်။အိန္ဒိယနဲ့ပါကစ္စတန်ကြားပေါ်ပေါက်ခဲ့တဲ့ရခိုင်စစ်ပွဲတွေအကြောင်းစုစည်းဖော်ပြပေးလိုက်ပါတယ်။အိန္ဒိယပါကစ္စတန်စစ်ပွဲ1948ခုနှစ်အိန္ဒိယနဲ့ပါကစ္စတန်တို့က1948ခုနှစ်ပြည်ထောင်အင်ပါယာမှာလက်အောက်ခံဘွားကနေလွတ်လပ်ရေးရယူခဲ့ပြီးကတည်းကပြန်ပတ်တွေအဖြစ်ရှက်တည်လာခဲ့တာပါ။1948ခုနှစ်အောက်တိုဘာလမှာကက်ရှမီးယားဒေသစောပွားကတော့အိန္ဒိယနဲ့ပါကစ္စတန်ဘက်ဘက်ကိုတစ်ဆန့်ခံရမယ်ဆိုတာရွေးချယ်ရဖို့ဖြစ်လာခဲ့ပါတယ်။ကက်ရှမီးယားရဲ့လူဦးရေအများဆုံးခရိုင်ကြီးနှစ်ခုကမွတ်စလင်အများစုနေထိုင်လို့ပါကစ္စတန်နဲ့ကပောင်းချင်ပေမဲ့လည်းအုပ်ချုပ်သူအများစုဖွဲ့ကတော့ဟိန္ဒူဘာသာဝင်တွေများတဲ့အတွက်အိန္ဒိယနဲ့ပူးပေါင်းချင်ခဲ့ကြပါတယ်။ပါကစ္စတန်စစ်တပ်ရဲ့ထောက်ခံမှုရတဲ့ဒေသခံစစ်ကောင်းဆောင်အချို့ကလည်းစတင်တော်လှန်ခဲ့ပြီးတဲ့နောက်မှာတော့ကက်ရှမီးယားစောပွားကအိန္ဒိယရဲ့အကူအညီယူဖို့လက်မှတ်ထိုးလိုက်ကြပါတော့တယ်။အဲဒီနောက်ပါကစ္စတန်လက်အောက်ခံဒေသခံသဘုံတွေကတစ်ဖက်အိန္ဒိယစောပွားနဲ့တစ္ဆာတော်ခံအင်အားစုတွေကတစ်ဖက်စစ်ခင်းခဲ့ကြဖြစ်ပြီးတော့1949နှစ်စံကြမှာကုလသမဂ္ဂရဲ့ဂျောင်းဝင်ဆက်ဆက်မှုကြောင့်စစ်ပြေးငြိမ်းခဲ့ကြပါတယ်။ညှိနှိုင်းသဘောတူညီမှုတွေအရအိန္ဒိယကကက်ရှမီးယားတောင်ကြားဂျက်စ်မူနဲ့လာဒက်စ်ခရိုင်ကြီးတွေအပါအဝင်ဒေသတစ်ခုလုံးရဲ့သုံးပုံနှံပုံကိုထိန်းချုပ်သွားနိုင်ခဲ့ပါတယ်။အိန္ဒိယပါကစ္စတန်စစ်ပွဲ1965ပါကစ္စတန်ရဲ့ဂျီဘရော်တာလို့နာမည်ပေးထားတဲ့စစ်စင်ကြီးကနှစ်နိုင်ငံဒုတိယအကြိမ်ဆစ်ဖြစ်ခဲ့ပြန်ပါတယ်။အိန္ဒိယထိန်းချုပ်ထားတဲ့ဂျမ္မူနဲ့ကက်ရှမီးယားဒေသတွေမှာတပုံထနိုင်အောင်အထူးတပ်ဖွဲ့တွေစိတ်ဝင်ခဲ့ပြီးတော့ကူညီဖို့အကူစစ်စင်ကြီးကိုပြုလုပ်ခဲ့ပါတယ်။အိန္ဒိယကအင်အားအလုံးရှင်းနဲ့တုတ်ပြန်ကပါကစ္စတန်အနောက်ပိုင်းဒေသကိုတိုက်ခိုက်ခဲ့ပါတယ်။18ရက်ကြာခဲ့တဲ့စစ်ပွဲအတွင်းမှာနှစ်ပတ်စလုံးလူထောင်ချီသေဆုံးခဲ့ကြပါတယ်။အဆိုပါစစ်ပွဲမှာဒုတိယကမ္ဘာစစ်အပြီးတန်ချက်ကရင်တွေတင့်ကာတွေအများဆုံးအသုံးပြုခဲ့တဲ့စစ်ပွဲလေးဖြစ်ခဲ့ပါတယ်။နောက်ဆုံးမှာတော့အမေရိကန်နဲ့ဆိုဗီယက်တို့ကြားဝင်ကညှိနှိုင်းခဲ့ကြပေမဲ့လည်းအိန္ဒိယကအသာစီးရခဲ့ပါတယ်။အိန္ဒိယပါကစ္စတန်စစ်ပွဲ1981ခုနှစ်ဒီစစ်ပွဲကတော့ကက်ရှမီးယားပြည်ထောင်နယ်မဆိုင်ဘဲနဲ့အာရှပိုင်းတွေမှာမူဝါဒရေးရာအပြိုင်မှုတွေနဲ့ပိုပတ်သက်ခဲ့ပါတယ်။အရှေ့ပါကစ္စတန်ကဘင်္ဂလားဒေ့အပြစ်ခေါ်ထပ်မှုစ조사ရှာကနေအရှုံးထွေးစတင်ခဲ့ပါတယ်။ပါကစ္စတန်ရဲ့စစ်စင်ရေးတွေနဲ့လူမျိုးရေးတုံ့တင်ရှင်းလင်းကြရတဲ့ကြောင့်အရှေ့ပါကစ္စတန်မှာဘင်္ဂါလီစစ်တမ်းလောက်ကအိန္ဒိယတက်ထွက်ပြေးခဲ့ပါတယ်။အိန္ဒိယကဒါဝင်ဘီဘင်္ဂလားဒေ့ရှ်ကိုလွတ်လပ်ရေးညင်ညာနိုင်အောင်ကူညီပေးခဲ့ရမှာပါကစ္စတန်ကမကျေနပ်ဘဲနဲ့လက်ကျုပ်ပြန်ရကနေနှစ်နိုင်ငံကြားစစ်ပွဲဖြစ်ခဲ့ရပြန်ပါတယ်။ပါကစ္စတန်ကအိန္ဒိယအနောက်ပိုင်းနေနိမိတ်ကိုထိုးပွားမှုစ조사ခဲ့ပေမယ့်နေကြားစောက်တပ်တွေကဟန်တားနိုင်ခဲ့ပါတယ်။အဲဒီနောက်အိန္ဒိယစစ်တပ်ကပြန်တဲ့အသာရလာကပါကစ္စတန်နေတွေကစတူဒီယံပေ9000လောက်အထိသိမ်းနိုင်ခဲ့ပါတယ်။1989ခုနှစ်မှာတော့အိန္ဒိယကသဘောထားကြီးမှုကိုပြကသိမ်းထားတဲ့နေမီရီကိုပါကစ္စတန်ကပြန်လွှဲပေးခဲ့ပါတယ်။အိန္ဒိယပါကစ္စတန်စစ်ပွဲ1999ခုနှစ်ယခုတိုက်ပွဲကိုတော့ကာဂျီတိုက်ပွဲလို့လူသိများပါတယ်။ဒီတစ်ချိန်မှာတော့တစ်ပတ်စလုံးထဲသိမ်းတသိမ်းကင်တွေဆောင်ရောက်ခဲ့ကြပါတယ်။1999ခုနှစ်အစောပိုင်းမှာတော့ပါကစ္စတန်တပ်တွေကနေချားလိုင်းတွေကိုဖျက်ခဲ့ပြီးအိန္ဒိယပိုင်းကက်ရှမီးယားဒေသကာဂီခရိုင်ကိုတိုက်ပိုက်ခဲ့ပါတယ်။အိန္ဒိယကစစ်တဲ့အလုံးချင်းစိတ်လုခဲ့ပြီးတော့ပါကစ္စတန်ကိုတုတ်ပြန်ခဲ့ပြီးတစ်ဖက်မှာလည်းတန်တမန်နီလန်းတွေနဲ့ပြင်းပြင်းထန်ထန်ဝေဖန်ခဲ့ပါတယ်။နှစ်လလောက်ကြာမြင့်ပြီးချိန်အိန္ဒိယတပ်တွေကတော့ကာဂီရဲ့အစိပ်ပိုင်းများစုကိုပြန်လည်သိမ်းယူထားနိုင်ခဲ့ပါတယ်။အမေရိကန်ဥဆောင်တဲ့တန်တမန်ရေးရာပြားပေးမှုတွေကလည်းပါကစ္စတန်အစိုးရကိုအကြိုက်ရိုက်စေခဲ့ပါတယ်။နိုင်ငံစည်းဝေးရေးကြနေချိန်ပြည်ပြည်ဆိုင်ရာအရေးယူမှုတွေပါကြုံလာရတဲ့အခြေအနေတွေကြောင့်ပါကစ္စတန်ကတပ်တွေပြန်ရုံသိမ်းခဲ့ရပါတယ်။အဆိုပါစစ်ပွဲမှာပါကစ္စတန်မြောက်ပိုင်းခြေလင်တပ်ကတပ်ဖွဲ့ဝင်များစုကြာဆုံးခဲ့ရပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့တင်ဆက်ပေးသွားခဲ့တဲ့အကြောင်းအရာကတော့အိန္ဒိယပါကစ္စတန်နှစ်နိုင်ငံကြားကစစ်ပွဲများအကြောင်းကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ။